မကွေးတိုင်း6မြို့နယ်ရှားပင်ကျေးရွာကအိမ်တွေအိမ်ကရံမြေကရံလှုပ်ဆောင်ရမှာကားလက်မဘေးကအိမ်18အိမ်ကိုမြေကရံမလုပ်ပေးတဲ့အတွက်ဒေသခံတွေမကြေမနက်ဖြစ်နေကြပါတယ်ဥစော်ဖေးသတင်းပေးပို့ထားပါတယ်ရှင်ရှားပင်ကျေးရွာကအိမ်တွေအလုံးမြေကရံချထားပေးပေမဲ့ကားလက်မနဘေးကအိမ်18အိမ်ကိုအခုချိန်ထိချထားမပေးသေးတာပါလမ်းတိုးချက်မှာဖြစ်တဲ့အတွက်လက်ရှိပေ60ပတ်လည်အိမ်ဝိုင်းနေတွေက25ပေလမ်းအတွက်ယူပြီး35ပေကိုမြေကရံပေးမယ်ဆိုတာကိုဒေသခံတွေကလက်မခံနိုင်ကြတာဖြစ်ပါတယ်။ပြီးခဲ့တဲ့ဟိုဇွန်လဇန်ပိုင်းလောက်ကပေါ့လေဟိုရက်တရားစီမံကိန်းအစီအစဉ်နဲ့ကျွန်တော်တို့ရွာကိုမြေကရံချပေးမယ်ဆိုပြီးတော့သူတို့လာကြတယ်ဗျ။မြို့နယ်အဆင့်ဖွဲ့တွေပေါ့။အဲ့ဒါလာပြီးတော့မြေကရံဘာညာချပေးမယ်ဘာညာရွာစည်းဝေးခေါ်ပြီးတော့ကျွန်တော်တို့တရွာလုံးပေါ့ဘလို့စုစည်းပြီးတော့အဲ့ဒါမြေရာတိုင်းတာတဲ့ကိစ္စတွေဘာညာသူတို့မြို့နယ်အဆင့်ပါညာဘောအလူတွေလောက်ကြတယ်ညလောက်ပြီးတော့နောက်ဆုံးတိုက်ထွာပြီးတော့ဘယ်လိုဖြစ်သွားတော့ဆိုတော့6မြို့နယ်ကျွန်တော်တို့ဒီဆောက်လုပ်ရေးလမ်းတရာဘာညာနေပြီးတော့အဲကျွန်တော်တို့ဒီလမ်းဘေးဝဲရအိမ်နေသူကတတ်တတ်ခေါ်တယ်ဗျတတ်တခေါ်တော့ဒီဟိုဘောကျွန်တော်တို့ပင်မအိမ်ဆိုတော့18ဦးပေါ့18အိမ်ပေါ့ဗျာဟိုကျွန်တော်တို့ဒီကားလမ်းဘဝကနေဆိုရင်ကျွန်တော်ရွာချန်စီဦးဆိုလို့ရှိရင်ပင်50အဲနောက်ထပ်ဒီကားလမ်းထက်ချက်မယ်ကားလမ်းအေရီယာထက်ချက်မယ်ဆိုတော့ဘဟုကနေကားလမ်းဘဟုကနေပြီးတော့ကျွန်တော်တို့85ပေဒီဖြစ်သွားတာဗောလေ85ပေဆိုတော့ကျွန်တော်ဥပမာဒီမှာဟိုမှာကတ်တရာလမ်းဆိုရင်ဒီမှာဟိုကျွန်တော်ချန်စီယူကဒါပေ50အတိမှာရှိနေတာဟုတ်အဲ့ဒီမှာကျွန်တော်ဒီဝိုင်းကိုပေအစိတ်ဟိုကားလမ်းထက်ချင်မယ်ဆိုတော့ပေအစိတ်ကျွန်တော်ထည့်ရပေးရမယ်သဘောမျိုးဗောလေအဲ့ဒီကိစ္စကိုမကွေးတိုင်းဒေသကြီးဝင်ကြီးချုပ်6မြို့နယ်တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်နဲ့တက်ဆိုင်ရာအစစ်စင်ကိုစာရေးတင်ပြထားပြီမယ်လေအခုချိန်ထိအကြောင်းမထူးသေးဘူးလို့ဆိုပါတယ်ဘောနော်ရွာတွေကဒီရွာအတွင်းဘက်ကအကုန်လုံးကတော့မြေကန်အကုန်လုံးကျသွားပြီကျွန်တော်တို့ဒီလမ်းဘေးရွာမကြီးရဲ့လမ်းမဘေးကားလမ်းမဘေးဒီ18ရာတော့မကျသေးဘူးကျန်းနေပါဘောအဲ့ဒီကိစ္စကိုကျွန်တော်တို့ဒီတိုင်းရင်းသားကြီးလွတ်တော်ကိုယ်စားလှယ်စီရောမကွေးတိုင်းဝန်ကြီးချုပ်စီရောကျွန်တော်တို့စာအကုန်တင်ထားပါတယ်ခုချိန်ထိအောင်တော့တလကျော်သွားပြီပါစာရဏခုချိန်ထိအောင်တော့ဘာမှမထူးခြားဘူးမရှိသေးဘူးပြီးတော့ကျွန်တော်တို့ကအများနည်းတူပေါ့ရွာမကြီးဟိုကျွန်တော်မြေကန်ကိုကျွန်တော်အများဆုံးရရှိချင်လို့ချင်နေပါဘောအဲ့ဒါမြေကရန်ထုတ်ပေးတာမကွေးခရိုင်အုပ်ချုပ်ရေးမှူးကတဆင့်ထုတ်ပေးတာလို့ဆိုတာကြောင့်ခရိုင်အုပ်ချုပ်ရေးမှူးကိုဆက်သွယ်မေးတဲ့အခါမှာအခုထွက်ရှိလာတဲ့လမ်းမကြီးဥပဒေနဲ့ညီဆွနေတာကြောင့်ထုတ်မပေးသေးတာဖြစ်ပြီးပြည်ထောင်စုအဆင့်ကိုသဘောထားတောင်းနေတော့လို့ဆိုပါရယ်ရှားပင်ကြီးရွာဟာအင်ဂျင်290ကျော်ရှိပြီးလမ်းဘေး18အိမ်ကလွဲရင်ကျန်တဲ့အိမ်တွေမြေကရန်ချထားပေးသွားပြီဖြစ်ပါရယ်ကျွန်တော်ဇော်ဖေပါ